Python programming အကြောင်းကိုသိချင်တဲ့ solution เนาะဒီ video အဆုံးထိကြည့်ပေးကြပါပထမဆုံးအနေနဲ့ solution เนาะကျွန်တော် Python programming ကို2024မှာဘာကြောင့်လေ့လာသင့်လဲဆိုတဲ့ကိစ္စကိုကျွန်တော်ရင်ဆုံးရှင်းပြပေးပါမယ်ကျွန်တော်ကတော့ချင်းပြဖြစ်ပါတယ် coding မှာကိုကြားပေးနေတယ် coding instructor တယောက်ဖြစ်ပါတယ်ဗျ Python programming ဆိုတာကတော့ဒီဘက်ခေတ်မှာပေါ်လာခဲ့တဲ့ language တစ်ခုမဟုတ်ပါဘူး1992ခုနှစ်ကပေါ်လာခဲ့တဲ့ language တစ်ခုဖြစ်ပါတယ်Guido van Rossum ဆိုတဲ့ Dutch programmer တယောက်ကနေပြီးတော့မှတီထွင်ထုတ်လုပ်ခဲ့တာဖြစ်ပါတယ်programmer တွေအနေနဲ့ကိုယ်အကြောင်းရင်းနည်းနည်းနဲ့ output ထွက်ဖို့အတွက်နဲ့ပို့ပြီးတော့မှ readable ဖြစ်ဖို့အတွက် Python programming ကိုရွယ်ပြီးတော့မှထုတ်လုပ်ခဲ့တာဖြစ်ပါတယ်Python ကို web development, machine learning, data analysis, scientific computing နဲ့ artificial intelligence စတဲ့နယ်ပယ်တော်တော်များများမှာအသုံးပြုတဲ့အတွက် Python programming language ကဆိုရင်ကမ္ဘာပေါ်မှာ popular ဖြစ်လာပါတယ်ဗျအဲ့ဒါအပြင်ကျွန်တော်တို့ဒီလာစာအများဆုံးရတဲ့ programming language စီးနေမှာလဲ Python ကပါဝင်လာခဲ့ပါတယ်နောက်ပြီးတော့ Python တက်မြောက်ထားလို့ရှိရင်တော့ကျွန်တော်တို့အလုပ်ကံရရှိဖို့အတွက်ကျွန်တော်လွယ်ကူတာဖြစ်ပါတယ်ဘာဖြစ်လို့လဲဆိုတော့ခါကြတော့ company ကြီးတွေတော်တော်များများက Python ကို support လုပ်လို့ဖြစ်ပါတယ်Google ကနေလည်းကျွန်တော် support လုပ်တယ် Facebook တို့ Netflix တို့တခြား Microsoft ကလည်း Python ကို support လုပ်ပါတယ်နောက်ပြီးတော့ကျွန်တော်ပြည်တွင်းမှာလည်း Python နဲ့ပတ်သက်တဲ့အလုပ်ခေါ်စာတွေကိုကျွန်တော်တွေ့လာတော်တော်များများပေါ့နော်တွေ့လာရတာပေါ့နော်အများစုကတော့ကျွန်တော်ဒီ web development ဘိုင်းနဲ့နောက်ပြီးတော့ကျွန်တော်ဒီ Python နဲ့ပတ်သက်ပြီးတော့မှပြန်ပြီးတော့မှသင်တဲ့ဆရာမတွေကိုကျွန်တော်ခေါ်တဲ့အလုပ်ခေါ်စာတွေကျွန်တော်အများဆုံးတွေ့ရပါတယ်ပေါ့နော်ပြောချင်တာကတော့ကျွန်တော်ဒီ Python တက်မြောက်ထားလို့ရှိရင်တော့ပြည်တွင်းမှာပဲလုပ်ဒါမှမဟုတ်လည်းနိုင်ငံခြားပဲထွက်ပြီးတော့မှလုပ်ကျွန်တော်လုပ်ကင်ရတာအဆင်ပြေစေမှာဖြစ်ပါတယ်ဗျကျွန်တော်တို့ Go.ease Computer Training School ကနေပြီးတော့မှ Python class တွေကို Master Session နေကြလို့ရှိရင်စတင်ပြီးတော့မှဖွင့်လှစ်ပေးမှာဖြစ်ပါတယ်ဗျ။သင်တန်းကာလကတော့ကျွန်တော်တို့တစ်ပတ်ကို2ရက်တစ်ရက်ကို1နာရီခွဲနှုန်းနဲ့12ပတ်ကြာမြင့်မှာဖြစ်ပါတယ်။အထူး promotion အနေနဲ့တော့ကျွန်တော်တို့ဒီပထမဦးဆုံးအနံနဲ့ကျောင်းသား9ယောက်ကိုကျွန်တော် 20% discount ပေးဖို့ရွေးထားပါတယ်ဗျ။ကျွန်တော်နာမည်ကတော့ချမ်းမြေဖြစ်ပါတယ်။ Coding ဘက်ကိုတခြားပေးနေတဲ့ Coding Instructor တယောက်ဖြစ်ပါတယ်။အားလုံးကျေးဇူးတင်ပါတယ်။